မင်္ဂလာပါမြန်မာ data science မှာကြိုဆိုပါရစေကျွန်တော်တို့တင်ဆက်နေတဲ့ statistics for data science series မှာသင်ခန်းစာအမှတ်စဉ်25ကိုဒီနေ့တင်ပြမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာမှာတော့ကျွန်တော်တို့ sampling အကြောင်းကိုလေ့လာမှာဖြစ်ပါတယ် statistics ဘာသာရပ်မှာအလွန်အရေးကြီးတဲ့အစိတ်ပိုင်းတစ်ခုလည်းဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့ sampling နဲ့ဆက်လျင်းပြီးသင်ခန်းစာနောက်ထပ်2ခု3ခုလောက်ကိုကျွန်တော်တို့ဇက်တိုက်တင်ပြမှာဖြစ်ပါတယ်ဒီနေ့တင်ပြမယ့်အကြောင်းအရာတွေကိုအရင်ဦးစွာကျွန်တော်တင်ပြလိုပါတယ်ကျွန်တော်တို့ sampling ဆိုတာဘာလဲလေ့လာပါမယ်ပြီးရင်တော့ဘာကြောင့်ကျွန်တော်တို့ sample တွေကိုအသုံးပြုရလဲဆိုတာတင်ပြမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ sampling ပြုလုပ်ရမှာတွင်ကျယ်စွာအသုံးပြုတဲ့နည်းစနစ်အချို့ကိုကျွန်တော်တို့တင်ပြမှာဖြစ်ပါတယ်လူသုံးများတဲ့နည်းစနစ်အချို့က random sampling systematic sampling cluster sampling နဲ့ stratified sampling လို့ဖြစ်ပါတယ်အခုကျွန်တော်ပြောခဲ့တဲ့ဒီ၄မျိုးလုံးဘယ်လိုပုံစံမျိုးအလုပ်လုပ်လဲဆိုတာကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့တကယ်ပြီး sampling ကိုကောင်းမွန်စွာမလုပ်ခဲ့ဘူးဆိုရင်ဘယ်လိုမျိုးအကျိုးဆက်တွေခံစားရမလဲဆိုတာတင်ပြမှာဖြစ်ပါတယ်ကောင်းပါပြီအခုကျွန်တော်တို့ sampling ကိုမတင်ပြခင် sample ဆိုတာဘာလဲတစ်ချက်လောက်လေ့လာကြည့်ပါမယ်ဆိုကြပါစို့ကျွန်တော်တို့မှာ data setတစ်ခုရှိတယ်ဆိုရင်အဲ့ဒီ data set ကိုပုံမှန်အားဖြင့်ကျွန်တော်တို့ statistics မှာကျွန်တော်တို့ population လို့ခေါ်လို့ရှိပါတယ်ဆိုလိုချင်တာက population ဆိုတာ entire data set တစ်ခုလုံးဖြစ်ပါတယ်เนาะ data set တစ်ခုလုံးဖြစ်ပါတယ်ကျွန်တော်တို့အလုပ်လုပ်နေတဲ့ data set တစ်ခုလုံးကိုကျွန်တော်တို့ population လို့ခေါ်ပါတယ်သို့ပေမဲ့လည်းအဲ့ဒီ data set တစ်ခုလုံးကနေကျွန်တော်တို့ some part of the data အချို့သော data အစိတ်ပိုင်းတွေကိုဆွဲထုတ်လိုက်မယ်ဆိုရင်တော့အဲ့ဒါကို sample လို့ခေါ်ပါတယ်ကျွန်တော်ဒီဘက်မှာ set ပုံစံနဲ့ပြထားပါတယ်ကျွန်တော်တို့ရဲ့တစ်ခုလုံး area အပြာရောင်ခြယ်ထားတာဒီ population ဖြစ်ပြီးဒီမှာအစိမ်းရောင်အနေနဲ့ကျွန်တော်ဒီတစ်ခုလုံးနဲ့ကနေအစိတ်ပိုင်းတစ်ခုကိုသာဆွဲထုတ်လိုက်မယ်ဆိုရင်အဲ့ဒီအစိတ်ပိုင်းကိုကျွန်တော်တို့ sample လို့ခေါ်ပါတယ်။ကောင်းပါပြီ set theory အနေနဲ့ကျွန်တော်တို့ definition ဖွင့်မယ်ဆိုရင်တော့ population ဆိုတာ set of all possible outcomes ဖြစ်ပါတယ်။ဖြစ်နိုင်တဲ့ possible outcome အကုန်ကိုဆိုလိုတာဖြစ်ပါတယ်။ sample ကြတော့ subset of a population ဖြစ်ပါတယ်။ဒီ population ရဲ့ subset ဖြစ်ပါတယ်။နော်ဒီ sample ဆိုတာ the whole population ရဲ့ subset ဖြစ်တယ်လို့ကျွန်တော်တို့ set theory အရနားလည်လို့ရပါတယ်ကျွန်တော်တို့တင်ဆက်ခဲ့တဲ့ statistics for data science series မှာ set အကြောင်းကိုလည်းကောင်းမွန်တဲ့အခြေခံရဖို့အထိကျွန်တော်သင်ခန်းစာ2ခုလောက်အချိန်ယူပြီးတင်ပြခဲ့ပြီးဖြစ်ပါတယ် set အကြောင်းတွေကိုမရင်းနှီးဘူးဆိုရင် probability ကိုလေ့လာရမှာအနေငယ်ခက်ခဲနိုင်တာကြောင့် sets ကိုအခြေခံအနေနဲ့တင်ပြရခြင်းဖြစ်ပါတယ်ကောင်းပါပြီဆက်လက်လေ့လာပါမယ်ဆိုတော့ပထမဆုံးကျွန်တော်တို့စိတ်ဝင်စားတာကဘာကြောင့်ကျွန်တော်တို့ sample တွေကိုအသုံးပြုရတာလဲဒါကိုမေးရမယ်မေးခွန်းဖြစ်ပါတယ်ကျွန်တော်တို့မှာ population ဆိုတဲ့ data set အကြီးတစ်ခုရှိရတာနဲ့ဘာကြောင့်အဲ့ဒီ data set ထဲကအစိတ်ပိုင်းတစ်ခုကိုဆွဲထုတ်ပြီးတော့မှကျွန်တော်တို့ sample လို့ခေါ်ပြီးအဲ့ဒီအစိတ်ပိုင်းပေါ်မှာလေ့လာမှုတွေကျွန်တော်တို့ပြုလုပ်ရတာလဲဆိုတော့ဒီမှာအကြောင်းပြချက်အချို့ရှိပါတယ်တကယ်တော့ကျွန်တော်တို့ population တစ်ခုလုံးကိုတိုင်းထားဖို့ဆိုရင်အင်မတန်ပဲကုန်ကျစရိတ်များပါတယ်ဆိုလိုချင်တာအခုကျွန်တော်ဗမာတနိုင်ငံလုံးမှာရှိတဲ့လူတွေရဲ့ပြန်များဟလာတက်တန်းကိုကျွန်တော်တို့လိုချင်နေဆိုရင်ကျွန်တော် the whole population ကိုတိုင်းတာဖို့ဆိုရင်ဒါဟာအင်မတန်မလွယ်ပါဘူးဒီလိုပဲဗမာတနိုင်ငံလုံးရဲ့လူတွေဒီကိုလေးချိန်ဘယ်လောက်ရှိလဲအရက်အမောင်းဘယ်လောက်ရှိလဲဆိုတာကိုသိချင်ကျွန်တော်တနိုင်ငံလုံးကလူတစ်ယောက်ချင်းစီကိုတွားပြီးတော့အလေးချိန်တွေချိန်အရက်အမောင်းတွေတိုင်းမှုဆိုတာတကယ်တော့မလွယ်ကူလှပါဘူးတခါအကယ်၍ဒီလိုများလုပ်ခဲ့မယ်ဆိုရင်အင်မတန်ပဲအချိန်ကုန်မှာဖြစ်ပါတယ်တချို့အခြေအနေမှာဆိုရင်ကျွန်တော်တို့ဒီ population တစ်ခုလုံးနဲ့ကနေ data ကိုရဖို့ဆိုတာလုံးဝမဖြစ်နိုင်တဲ့အခြေအနေမျိုးတွေရှိတတ်ပါတယ်သို့ပေမဲ့လည်းဒီလိုမျိုးတကယ်တမ်းကျွန်တော်တို့ဗမာပြည်မှာရှိတဲ့လူတစ်ယောက်ချင်းစီကိုကျွန်တော်တို့လိုက်ပြီးတော့တိုင်းထွာဖို့လိုအပ်သလားလို့ကိုပြန်ပြီးရပါမယ်เนาะတချို့အခြေအနေမှာဆိုရင်ကျွန်တော်တို့data set တစ်ခုလုံးကိုတိုင်းထားဖို့မလိုအပ်တဲ့အခြေအနေတွေရှိပါတယ်။ဒါကြောင့်လည်းကျွန်တော်တို့စီးရင်ပညာဆိုပြီးပေါ်ထွက်လာတာဖြစ်ပါတယ်။ဒီနေ့တင်ပြတဲ့ sampling ဟာ statistics ဘာသာရပ်ရဲ့အလွန်စိတ်ဝင်စားစရာကောင်းတဲ့ဘာသာရပ်တစ်ခုဖြစ်ပါတယ်။ကျွန်တော်တို့ဘာကြောင့် sample လေးသုံးလဲဆိုတာရှင်းလာမယ်ဥပမာတွေကိုလေ့လာကြည့်မယ်ဆိုရင်ပုံမှုရှင်းလင်းစွာမြင်သာမှာဖြစ်ပါတယ်။ကောင်းပါပြီအခု sampling ဆိုတာဘာလဲလေ့လာကြည့်ပါမယ်။ sampling ဆိုတာအလွန်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့population တစ်ခုရှိတယ်ဟလာဒီ population ဒီဗမာတပြည်လုံးကလူတွေလည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်ရန်ကုန်တိုင်းမှာနေထိုင်ကြတဲ့လူတွေအကုန်ဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့မှာဒီလိုကြီးရဲ့ population တစ်ခုဖြစ်ပြီဆိုရင်အဲ့ population တွေကနေအစိတ်ပိုင်းတစ်ခုကိုကျွန်တော်တို့ဆွဲထုတ်ပြီးတော့ sample ခေါ်ပြီးတော့အဲ့ဒီ sample ပေါ်မှာကျွန်တော်တို့ statistic တွေတွက်ချက်တာဖြစ်ပါတယ်ဒါကြောင့် sampling ပြုလုပ်ခြင်းဒီအလွန်အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီ sampling ဒီကျွန်တော်တို့ရဲ့ population ဒီဘယ်လိုပုံစံရှိလဲဆိုတာကိုခံမှန်းကြည့်အနေနဲ့
ဖော်ပြနိုင်တဲ့အတွက်ဖြစ်ပါတယ်ဆိုလိုချင်တာကကျွန်တော်တို့ဒီ sample ကောင်းကောင်းဆွဲထုတ်မယ်ဆိုရင်เนาะ proper sampling သာပြုလုပ်ခဲ့မယ်ဆိုရင်ကျွန်တော်တို့ population တစ်ခုလုံးအတွက်ကောင်းမွန်တဲ့ခံမှန်းချက်တွေကျွန်တော်တို့ထုတ်ပေးနိုင်မှာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့ဒီ sampling ဒီမကောင်းခဲ့ဘူး poor sampling ဖြစ်တယ်ဆိုရင်ကျွန်တော်တို့ population တစ်ခုလုံးကိုခံမှန်းတဲ့နေရာမှာမှားယွင်းစွာကျွန်တော်တို့ခံမှန်းမိမှာဖြစ်ပါတယ်ဒီလိုမျိုးအားနည်းချက်ရှိတဲ့ sampling မျိုးကိုကျွန်တော်တို့ bias sampling လို့လည်းခေါ်ပါတယ်ဒါပတ်လိုက်တဲ့ sample ဖြစ်ပါတယ် population တစ်ခုရှိတယ်အဲ့ဒီ population တွေကနေကျွန်တော်တို့က neutral ဖြစ်တဲ့ sample မျိုးကိုမဆွဲထုတ်ပဲနဲ့ဆိုကြပါစို့ကျွန်တော်တို့ဝင်ငွေဟလာလူတဦးချင်းစီရဲ့ဝင်ငွေဘယ်လောက်ရှိလဲဆိုတာကိုသိချင်တယ်ဒီ population နဲ့ data set မှာဆိုရင်ကျွန်တော်တို့ကချမ်းသာကြောင်းပြတယ်လို့တတိတွေကိုပဲရွေးပြီးတော့ကျွန်တော်တို့ sample လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ sample ရဲ့ဝင်ငွေဒီမြင့်တက်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကိုယူပြီးတော့ကျွန်တော်တို့က population တစ်ခုလုံးဒီချမ်းသာတဲ့လူတွေများပါတယ်လို့ကျွန်တော်တို့ပြောလို့မရပါဘူးဒီလို sampling ယူခြင်းကို bias sampling လို့ခေါ်ပါတယ်ဒါကြောင့် sample ဟာအလွန်အရေးကြီးပါတယ်ဘာကြောင့်အရေးကြီးလဲသူဒီကျွန်တော်တို့ conclusion ပြုလုပ်ခြင်းနဲ့เนาะကျွန်တော်တို့ data analysis ပြုလုပ်ခြင်းနဲ့ population ရဲ့သဘောတဘာဝကိုကျွန်တော်တို့ sample ပေါ်မူတည်ပြီးခံမှန်းလို့ရပါတယ်เนาะဒါကြောင့် sample ဒီအလွန်အရေးကြီးတဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့ sampling နဲ့ပတ်သက်ပြီးနည်းစနစ်တွေအများများရှိတဲ့အထက်ကကျွန်တော်၄ခုကိုတင်ပြမှာဖြစ်ပါတယ်เนาะဒီ၄ခုကိုကျွန်တော်တို့ဆွေးနွေးပါမယ်ကျွန်တော်တို့ရဲ့အဓိကရွေးချက်ကဘယ်လိုပဲကျွန်တော်တို့ sample လုပ်လို့ကျွန်တော်တို့ရဲ့ sample ဒီ population တစ်ခုရှိတယ်ဟာလားဒီ population ဒီတန်90လည်းဖြစ်နိုင်တယ်တန်60လည်းဖြစ်နိုင်တယ်ကြိုက်တဲ့လောက်ဥယျာဉ်ဖြစ်နိုင်တယ်သို့ပေမဲ့လည်းကျွန်တော်တို့ဒီထက်ကနေဆိုကြပါစို့ကျွန်တော်အယောက်1000ဆိုပြီးတော့ sample ခွဲထုတ်လိုက်မယ်ဆိုရင်ဒီခွဲထုတ်လိုက်တဲ့အရာဒီ sample ဖြစ်ပါတယ်စုစုပေါင်း data set ဒီ population ဖြစ်ပါတယ်အဲ့လိုမျိုး sample ခွဲထုတ်တဲ့နည်းစနစ်၄ခုရှိပါတယ်အဲ့၄ခုကိုကျွန်တော်တို့လေ့လာပါမယ်ပထမဆုံးကျွန်တော်တို့လေ့လာမယ် sample အမျိုးအစားကို random sampling လို့ခေါ်ပါတယ်သူကဘာလဲဆိုတော့ population မှာရှိတဲ့เนาะ member အကုန်လုံးဒီ equal chance of getting selected ရွေးချယ်ခံရဖို့တူညီတဲ့အခွင့်အရေးရှိတယ်ပတ်လိုက်မှုလုံးဝမရှိဘူးဘာကြောင့်လဲဆိုတော့ random ဆိုတဲ့သဘောတရားအရကျွန်တော်တို့ဒီမဲနိုင်တယ်လို့မျိုးเนาะကြာပန်းပေါ့เนาะဒီက population တခုရှိတယ်ဆိုရင်အဲ့ဒီ population ကနေကျွန်တော်တို့ကြာပန်းဆွဲပြီးတော့ဥပမာလူ9ယောက်လူ10ယောက်အယောက်100အဲ့လိုမျိုးကြာပန်းဆွဲထုတ်တဲ့အတွက်ဘယ်သူကြာမလဲဆိုတာတူညီတဲ့အခွင့်အရေးရှိပါတယ်ပတ်လိုက်မှုမပါဝင်ပါဘူးအဲ့လိုမျိုး random sampling ပြုလုပ်တော့မယ်ဆိုရင်ဥပမာဆိုကြပါစို့ကျွန်တော်တို့ population ဒီ1000ရှိတယ်ဆိုရင်ကျွန်တော်တို့ဘာလုပ်လဲဆိုတော့ serial number တွေ tag လုပ်လိုက်ပါတယ်เนาะ member တဦးချင်းစီကိုကျွန်တော်တို့ serial member tag လုပ်ပါတယ်ဆိုတော့ကျွန်တော်တို့မှာလူရောက်1000ရှိတယ်ဆိုရင်အဲ့ဒီလူတွေကိုကျွန်တော်နံပါတ်တွေကိုပိုင်အမှတ်စဉ်ကြီးကျွန်တော်ပေးလိုက်ပါတယ်เนาะ999ဒီเนาะ3 လုံးကနေ999ဒီကျွန်တော်အမှတ်စဉ်ကြီးပေးလိုက်တယ်ပြီးရင်ကျွန်တော် random number တခု generate လုပ်လိုက်တယ်เนาะဆိုတော့ကျွန်တော် random number တွေ generate လုပ်မယ်ဆိုကြပါစို့ကျွန်တော်10ယောက်လူယူမယ်ဆိုရင်လူ10ယောက်က random number ကိုကျွန်တော် generate လုပ်လိုက်လို့339ဒီတခုเนาะတခါ1 2 183ဒီတခု1 2 1ဒီတခုအဲ့လိုမျိုး30အထိ random number တွေထွက်လာမယ်ဆိုရင်အဲ့ဒီ random number တွေနဲ့သက်ဆိုင်တဲ့လူ10ယောက်ကိုကျွန်တော်ဆွဲထုတ်လိုက်မှာဖြစ်ပါတယ်ဒီလိုမျိုးပြုလုပ်ခြင်းကိုကျွန်တော်တို့ random sampling လို့ခေါ်ပါတယ်သူကရှင်းပါတယ်အရိုးရှင်းဆုံးသော sampling technique တစ်ခုဖြစ်ပါတယ် serial number တွေ generate လုပ်ပြီးတော့เนาะ member တွေကို assign လုပ်ပြီးအဲ့ဒီ serial number ကို random ပြန်ခောက်ပြီးတော့မှအဲ့ထဲကနေ associate ဖြစ်တဲ့ member တွေကိုပြန်ဆွဲထုတ်ယူတဲ့နည်းစနစ်ဖြစ်ပါတယ်နောက်ထပ်တွင်ကျွဲတာအသုံးပြုတဲ့ sampling method တစ်ခုက systematic sampling လို့ခေါ်ပါတယ်သူကကြတော့အချိန်အရေအတွက်နဲ့ sample လုပ်တာပါဆိုလိုချင်တာက every key member of the population as a sample လို့ဆိုပါတယ်ဆိုကြပါစို့ကျွန်တော်တို့မှာဟာလား entire population ဒီအယောက်1000ရှိတယ်လူအယောက်1000ရှိတယ်ကျွန်တော်တို့ sample size ဒီเนาะကျွန်တော်တို့လိုချင်တဲ့ sample size ဒီအယောက်1000တဲကနေအယောက်100ကိုကျွန်တော်တို့ဆွဲထုတ်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့ systematic sampling လုပ်လို့ရလဲဆိုတော့1000ဒီ100နဲ့စာဆိုတော့ကျွန်တော်10လို့ရမယ်အဲ့ဒါဆိုရင်ကျွန်တော်တို့ population မှာရှိတဲ့10ချိန်မြောက်လူတဦးချင်းစီကိုကျွန်တော်ဆွဲထုတ်မှာဖြစ်ပါတယ်ဒီလိုမျိုးအချိန်အရေအတွက်ပေါ်မူတည်ပြီးတော့ဟာလားအချိန်အရေအတွက်ပေါ်မူတည်ပြီးတော့အခုပုံမှာပြထားသလိုဒီလိုဆွဲထုတ်တာမျိုးကိုကျွန်တော်တို့ systematic sampling လို့ခေါ်ပါတယ်ပုံမှန်အားဖြင့်သူ့ကို entire population ကိုတည်ပြီးတော့ကျွန်တော်တို့ desired sample နဲ့စားပါတယ်ရလာတဲ့နံပါတ်ကိုအချိန်အရေအတွက်နဲ့ကျွန်တော်တို့လူတွေကိုကြော်ပြီးယူပါတယ်ဒီအတွက်ကျွန်တော်ပတ်လိုက်မှုဆိုတာမရှိတော့ပါဘူး
နောက်ထပ်အသုံးများတဲ့ sampling တစ်ခုက cluster sampling ဖြစ်ပါတယ်သူကတော့ကျွန်တော်တို့ရဲ့ data set ရှိတယ်เนาะ population တစ်ခုလုံးကိုကျွန်တော်တို့ groups တွေเนาะ cluster လို့လည်းခေါ်ပါတယ်အတူတူပါပဲကျွန်တော်တို့ groups တွေခွဲပြီးတော့အရင်တိစောက်လိုက်ပါတယ်ပြီးတော့မှကျွန်တော်တို့ random sampling ဆိုတဲ့ပထမဆုံးလေ့လာခဲ့တဲ့ဒီကြာပန်းသဘောမျိုးเนาะမဲနှိုက်ပြီးတော့ယူတဲ့ random sampling methods ကိုအသုံးပြုပါတယ်ဒါဟာ group တစ်ခုချင်းစီပေါ်မှာ random sampling တစ်ခုချင်းစီသူတို့လောက်ဆောင်မှာဖြစ်ပါတယ်ဒီပုံမှာလည်းကျွန်တော် random sampling လုပ်မယ်ဒီမှာလည်း random sampling လုပ်မယ်ဒီမှာလည်း random sampling လုပ်မယ်အလားတူကျွန်တော်တို့ random sampling group အကုန်ကနေလုပ်ပြီးတော့မှရလာတဲ့ sample ကိုကျွန်တော်တို့ဆွဲထုတ်တာဖြစ်ပါတယ်အခုကျွန်တော်ပေးထားတဲ့ဥပမာမှာဆိုရင်ဆိုကြပါစို့ကျွန်တော်လူတွေရဲ့ဟလာအရက်ကိုတိုင်းထားမယ်ဆိုရင်ရန်ကုန်မန္တလေးနေပြည်တော်ပဲခူးတောင်ကြီးဆိုပြီးမြို့ကြီးเนาะ၅မြို့ရဲ့ data ပေါ်မှာအခြေခံမယ်ဆိုရင်ကျွန်တော်တို့ cluster 5ခုဆိုပြီးတော့ဒီမြို့5မြို့ကို location ပေါ်မူတည်ပြီးကျွန်တော် cluster 5ခုခွဲလိုက်လို့ရပါတယ်ပြီးတော့မှကျွန်တော်ရန်ကုန်ထဲကနေဆိုကြပါစို့ကျွန်တော် sample 100ယူမယ်နေပြည်တော်ကနေ sample 100ယူမယ်တခါတောင်ကြီးကနေ sample 100ယူမယ်မန္တလေးကနေ sample 100ယူမယ်ပဲခူးကနေ sample 100ယူမယ်အဲ့လိုမျိုးကျွန်တော်တို့ group တစ်ခုချင်းစီကနေ sample အကုန်လုံးကိုယူပြီးတော့မှကျွန်တော်တို့အဲ့ပေါ်မှာ statistic တွေတွက်ချက်မှာဖြစ်ပါတယ်ဒီလိုမျိုး group ပေါ်မူတည်ပြီးတော့เนาะ cluster ပေါ်မူတည်ပြီးတော့ sampling လုပ်ခြင်းကိုကျွန်တော်တို့ cluster sampling လို့ခေါ်ပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ဆွဲထုတ်လိုက်တဲ့ sample ထဲမှာရန်ကုန်ကလူတွေများပြီးတော့နေပြည်တော်ကလူတွေနည်းနေတာဖြစ်နိုင်ပါတယ်တခါတောင်ကြီးကလူကြတော့2ယောက်လောက်ပဲပါပြီးမန္တလေးကလူတွေများနေတာလည်းဖြစ်နိုင်ပါတယ်ကျွန်တော်တို့အကယ်၍အားလုံးကို random sampling လုပ်မယ်ဆိုရင်เนาะဒီကြာပန်းသဘောမျိုးရဘယ်သူကပို့ပြီးတော့အရေးအတွက်အဖြစ်များများပါဝင်နေဆိုတာကျွန်တော်တို့ထိန်းချုပ်နိုင်မှာမဟုတ်ပါဘူး cluster ခွဲလိုက်ခြင်းအဖြစ်ကျွန်တော်တို့ဒီ cluster တိုင်းကိုတူညီတဲ့အရေးအတွက်အကန့်အသတ်လုပ်ပြီးတော့ဆွဲယူနိုင်မှာဖြစ်ပါတယ်သတိပြုရမယ့်အချက်တစ်ချက်ရှိပါတယ်ကျွန်တော်တို့ cluster sampling ကဘလို့အခြေအနေမျိုးမှာပို့ပြီးတော့အသုံးဝင်လဲဆိုရင်ကျွန်တော်တို့ရဲ့ cluster တစ်ခုချင်းစီဟာဆိုကြပါစို့အရေးအတွက်အဖြစ်တိတ်မကွာဘူးဆိုရင်ကျွန်တော်တို့ပို့ပြီးတော့သုံးရတာအဆင်ပြေပါတယ်။ဘာကြောင့်လဲဆိုတော့ရန်ကုန်လူဦးရေနဲ့နေပြည်တော်လူဦးရေတောင်ကြီးလူဦးရေအဲ့လိုမျိုးလူဦးရေတွေတိတ်မကွာဘူးဆိုရင်အဲ့ထဲကနေကျွန်တော်တို့เนาะအရေးအတွက်တစ်ခုသတ်မှတ်ပြီးတော့ sample ဆွဲထုတ်ရင်ကျွန်တော်တို့ရဲ့ရရှိလာမယ့် sample data set ကအဓိက the main data set ကเนาะ the entire population ကိုအတော်လေးအနည်းဆက်ဆုံးသဘောတဘာဝချင်းတူညီစေမှာဖြစ်ပါတယ်။ကျွန်တော်ဆုံးလေ့လာမယ် sampling method က stratified sampling ဖြစ်ပါတယ်သူ strata လို့ခေါ်တဲ့တူညီမှုပေါ်မှာเนาะတူညီမှုပေါ်မှာအခြေခံတဲ့တီးခြား group လေးတွေခွဲလိုက်တာဖြစ်ပါတယ်သူက group တော့ group ပဲဒါပေမဲ့အခုနလိုမျိုး cluster လိုမျိုး location ပေါ်မှာမူတည်တာမဟုတ်ပဲဘုံတူညီတဲ့အချက်တွေပေါ်မှာကျွန်တော်တို့မူတည်ပြီးတော့လူတွေကိုအမှန်တိုင်းပြောရရင်ကျွန်တော်တို့ဘုံတူညီတဲ့အချက်ပေါ်မှာမူတည်ပြီး profile တွေခွဲခြားလိုက်တာပဲเนาะအဲ့ဒါမျိုးကိုကျွန်တော်တို့ strata လို့ခေါ်တယ်ဘလို့အချက်လက်တွေလဲဆိုတော့ age ဖြစ်နိုင်တယ်เนาะလူတွေမှာတူညီတဲ့10ကျော်သက်ရွယ်တွေရှိမယ်ဟလာဟိုအသက်65ဆိုတဲ့တက်ကြီးရွယ်ဦးတွေရှိမယ်တခါနှုတ်ဆုကလေးတွေပါမယ်เนาะကလေးသူငယ်တွေပါမယ်ထိုနည်းတူစွာကြာမှတခါပညာရေးအဆင့်အတန်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့လူတွေကို profile နဲ့เนาะဟိုမှာ site လူတွေလုပ်ပြီးတော့ဘယ်လူကတော့ဘယ်ထဲမှာအကျုံးဝင်တယ်ဘယ်လူကတော့ဘယ်ထဲမှာအကျုံးဝင်တယ်ဆိုပြီးတော့အဲ့လိုမျိုး strata တွေတိစောက်ပြီးတော့အဲ့ဒီ strata တစ်ခုချင်းစီပေါ်ကနေအရေးအတွက်သတ်မှတ်ပြီးတော့မှရရှိလာတဲ့အရေးအတွက်ကိုကျွန်တော်တို့ sample data set အနေနဲ့ယူတာဖြစ်ပါတယ်အခုဒီပုံမှာဆိုရင်ကျွန်တော်တော်တော်လေးကိုရှင်းရှင်းလင်းလင်းပြထားပါတယ်သူကဘာလဲဆိုတော့ဒီဘက်ကဟာဒီကျွန်တော်တို့ရဲ့ entire population ဖြစ်ပါတယ်ဒီ entire population မှာဆိုရင်အသက်ငယ်တဲ့လူပါမယ်အသက်ကြီးတဲ့လူပါမယ်ဟုတ်လားဟိုယောက်ျားလေးပါမယ်မိန်းကလေးပါမယ်တခါပညာတက်တဲ့လူပါမယ်ပညာမတက်တဲ့လူပါမယ်ဒါဒီ entire population ဖြစ်ပါတယ်အဲ့ထက်မှာကျွန်တော်တို့ဘုံတူညီတဲ့ဥပမာအသက်အရွယ်အပိုင်းခြားဆိုရင်အသက်အရွယ်အပိုင်းခြားတခါကြားမှဆိုရင်ကြားမှပညာရေးဆိုရင်ပညာရေးအဲ့လိုမျိုးတီးခြားစီကျွန်တော်တို့ခွဲထုတ်လိုက်ပါတယ်เนาะ strata တိစောက်လိုက်ပါတယ်ဒါဒီ group တွေပါပြီးတော့မှအဲ့ဒီ group ထဲကနေဒီ group 1ကတော့ဖြစ် sample ဘယ်နှခုပေးပါဒီ group ကတော့ဖြစ် sample ဘယ်နှခုပေးပါဒီ group ကတော့ဖြစ် sample ဘယ်နှခုပေးပါဆိုပြီးဆွဲထုတ်ယူတဲ့နည်းစနစ်ကိုကျွန်တော်တို့ stratified sampling လို့ခေါ်ပါတယ်ဒီအတွက်ကျွန်တော်တို့ရဲ့ sample ဒါဒီ sample ဖြစ်ပါတယ်เนาะဒါဒီ sample ဒါဒီ population ဖြစ်ပါတယ်ဆိုတော့ဒါမျိုးလုပ်လိုက်တဲ့အတွက်ကျွန်တော်တို့ရဲ့ sample ဒီ population မှာပါဝင်တဲ့เนาะမတူကွဲပြားတဲ့ elements အားလုံးဒီဘက်မှာပြန်ပါမှာဖြစ်ပါတယ်အဲ့ဒီအတွက်ဗလိုက်မှုရှိမှာမဟုတ်ပါဘူးကျွန်တော်တို့ survey တွေလုပ်တယ်เนาะဒီ
စီးရင်အချက်လက်တွေကိုကြည့်ရဆိုရင် sampling ကအင်မတန်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ poor ဉာဏ်ဖြင့်နဲ့ဒါမှမဟုတ်ရင်ဗတ်လိုက်တဲ့ sampling တစ်ခုခုများကျွန်တော်တို့လုပ်ခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ entire population เนาะကျွန်တော်တို့ခံမှန်းခြင်းတဲ့ population တစ်ခုလုံးကိုမှားယွင်းစွာကျွန်တော်တို့ခံမှန်းမိမှာဖြစ်ပါတယ်။ဒီချက်အင်မတန်အရေးကြီးပါတယ်။ကျွန်တော်ဒီချက်ကိုထပ်ကလဲပြောနေတာဒီနေ့သင်ခန်းစာရဲ့အဓိကရည်ရွယ်ချက်ဖြစ်ပါတယ်။ကျွန်တော်တို့ sampling ဒီ bias ဖြစ်ခဲ့မယ်ဒါမှမဟုတ်ရင်မကောင်းခဲ့ဘူးဆိုရင်ကောင်းမှုမရှိခဲ့ဘူးဆိုရင်entire population ကိုကျွန်တော်တို့ conclusion ဆွဲတဲ့အခါမှာ estimate လုပ်တဲ့အခါမှာမှားယွင်းမှာဖြစ်ပါတယ်ကျွန်တော်အလွယ်ကူဆုံးဥပမာအနေနဲ့ခုနပြောသလိုเนาะနိုင်ငံတစ်နိုင်ငံရဲ့ဝင်ငွေကိုကျွန်တော်တို့ sample လုပ်ကြည့်တဲ့အခါကျတော့ကျွန်တော်တို့ကချမ်းသာတဲ့လူတွေကိုပဲရွေးမိပြီးတော့ဟာတစ်နိုင်ငံလုံးကတော့ဖြင့်ဝင်ငွေအဖြစ်အင်မတန်ကိုဟလာချမ်းသာပါတယ်ဆိုတော့မှားယွင်းတဲ့ statistics မျိုးကိုကျွန်တော်တို့ပေးမိမှာဖြစ်ပါတယ်ဒီအတွက် poor sampling မဖြစ်ဖို့ bias sampling မဖြစ်ဖို့အထက်မှာဖော်ပြခဲ့တဲ့ sampling techniques ၄ခုရဲ့ကိုနဲ့တင့်တော်တဲ့ sampling techniques ကိုရွေးချယ်ပြီးအသုံးပြုဖို့အကြံပေးလိုပါတယ်ကောင်းပါပြီဒီနေ့သင်ခန်းစာကိုကျွန်တော်ညီကုန်းချုပ်ပါမယ်ကျွန်တော်တို့ sampling ပါလဲဘာကြောင့်လိုအပ်လဲဆိုတာတင်ပြခဲ့ပါတယ်ကောင်းမွန်တဲ့ sampling တစ်ခုဖြစ်ဖို့အရေးကြီးကြောင်းတင်ပြခဲ့ပါတယ် sampling ပြုလုပ်ခြင်းအပြင်ဘယ်လိုမျိုးအကျိုးကျေးဇူးတွေရရှိနိုင်လဲကျွန်တော်တင်ပြခဲ့ပါတယ် sampling လုပ်တဲ့နေရာမှာအသုံးပြုနိုင်တဲ့ techniques အပြင်ကျွန်တော်၄ခုကိုတင်ပြခဲ့ပါတယ်เนาะမိမိနဲ့သက်ဆိုင်တဲ့မိမိနှစ်သက်တဲ့မိမိနဲ့အဆင်ပြေနိုင်မဲ့ sampling မျိုးကိုအလုပ်လုပ်တဲ့သဘောတဘာဝအပေါ်မှာမူတည်ပြီးတော့ရွေးချယ်အသုံးပြုနိုင်မယ်လို့ယူဆပါတယ်တခါ sampling ပြုလုပ်တဲ့နေရာမှာအရည်အသွေးညံ့တဲ့ဒါမှမဟုတ်ရင်ဗတ်လိုက်မှုရှိတဲ့ sampling မျိုးပြုလုပ်ခဲ့မယ်ဆိုရင်ဘယ်လောက်ထိစိုးရိမ်စရာကောင်းလဲဆိုတာကျွန်တော်တင်ပြခဲ့ပါတယ်เนาะဒါအထူးသတိပြုရမယ့်အချက် sampling လုပ်တဲ့သူတိုင်းအထူးသတိပြုရမယ့်အချက်ဖြစ်ပါတယ်နောက်သင်ခန်းစာတွေမှာကျွန်တော်တို့ sampling နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုတိကျပို့ပြီးထဲထဲဝင်ဝင်လေ့လာမှာဖြစ်ပါတယ်အားလုံးရွှင်လန်းချမ်းမြေ့ကြပါစေ